အင်ဂျင်ကူးလန့်တెంပရေချာလိုက်ရဲ့အကြောင်းကဘာကြောင့်နှစ်မျိုးဖြစ်နေတာဟုတ်ပါတယ်အင်ဂျင်ကူးလန့်တెంပရေချာလိုက်မှလင်းနေတဲ့အကြောင်းကအပြာရောင်ရဲ့အနီရောင်ဆိုပြီးတော့အကြောင်းနှစ်မျိုးရှိပါတယ်ဘာကြောင့်နှစ်ရောင်ဖြစ်နေလဲဆိုတာကိုတော့ကျွန်တော်ထပ်ပြီးတော့ပြပတ်ပေးပါမယ်ဆိုတော့ကျွန်တော်တို့အပြာရောင်အကြောင်းကနေအရင်စပြောလိုက်မယ်အင်ဂျင်ကူးလန့်တెంပရေချာလိုက်အပြာရောင်ကဘလို့အခြေအနေတွေမှာလင်းတာလဲဆိုရင်အင်ဂျင်အေးနေတဲ့အချိန်မှာလင်းတာဖြစ်ပါတယ်ပုံမှန်အားဖြင့်မနက်ပိုင်းကားဆက်လို့တဲ့အချိန်တွေနဲ့ရာသီဥတုပြည့်တဲ့အချိန်တွေမှာဆိုရင်တွေ့ရတတ်ပါတယ်။ဒီအပြောင်မီးလေးပေါ်နေတဲ့အချိန်မှာဆိုရင်ကားကိုချက်ချင်းမောင်းထွက်သွားမျိုးမလုပ်ဖက်နဲ့အင်ဂျင်နွေးလာအောင်ကားဆက်ကိုညှိုးထားပြီးတော့အပြောင်မီးလေးပြတ်သွားမှကားကိုစာမောင်းတတ်ပါတယ်။ဒီလိုပြုတ်လို့ချင်းအားဖြင့်ကားအင်ဂျင်ကိုလည်းရေရှည်တွက်ကောင်းမွန်စေမှာဖြစ်ပါတယ်။နောက်တစ်ခုကတော့အနီရောင်ကြောင်းပါ။အင်ဂျင်ကူးလန့်တెంပရေချာလိုက်အနီရောင်ကဘလို့အချိန်တွေမှာလင်းလာနိုင်လဲဆိုရင်အင်ဂျင်အပူလွန်ခဲ့လာတဲ့အချိန်တွေမှာလင်းလာမှာဖြစ်ပါတယ်။ဒီလိုအချိန်မှာဆိုရင်ကားရက်ပြီးတော့ Suzuki Service Center တွေကိုဆက်သွယ်အကြံဉာဏ်တောင်းပြီးတော့လမ်းညွှန်ချက်တိုင်းဆက်လက်လုပ်ဆောင်တတ်ပါတယ်။ဆိုတော့ engine အေးနေတဲ့အချိန်မှာအပြောင်လဲတာဖြစ်ပြီးတော့ engine အရမ်းပူတဲ့အချိန်မှာတော့အနီရောင်လဲတာဖြစ်ပါတယ်။အားလုံးပဲနောက်တဲ့ video မှာပြန်တွေ့ကြပါမယ်။